ထရာသောထွက်မဲ့အာရော်ဒီဖြောင်းနိုင်သမျှပေါ့နော်ဖြောင်းနိုင်သမျှကအတန်ပဲထွက်ရသေးတယ်ရုပ်မထွက်ရသေးဘူးထွက်နိုင်သေးဘူးထွက်နိုင်သေးတော့ဒီပြိတ္တတွေအတွက်အများကြီးတောင်းမချေဘူးလို့ကိုခံစားရတယ်အဲ့တော့ကြောင့်လဲအကောင်းဆုံးကြိုးစားနေတယ်ဒါပေမဲ့ဟိုကြောင့်ပေါ့ဒါအယုတ်ဆိုတော့အခက်ခဲတွေများတယ်နော်အခုလောလောဆယ်ကြံ့ကြာနေရဒီ mastering အတွက်ရစဉ်းစားရပေါ့နော်ဒါလေးတွေလည်းအခုချိန်ယူရအောင်ပဲနောက်အခုကြားထဲမှာတလခွဲတော့ခကြီးတစ်ခုပေါ့နော်ပြပဖြော်ပြသွားဖို့ပေါ်လာတယ်ပေါ်လာတော့အဲ့ဒီတော့လည်းအများကြီးနောက်ဆုံးလိုက်ရပါဒါပေမဲ့အခုအားတော့ပြီးပါဒီ plan ကလည်းအခက်ခဲကြောင်ရွှေ့သွားတာ၄နောက်ကြပါတော့ပေါ့ခကြီးသွားဖို့မသေးကြတော့ဘူးဆိုတော့အချိန်လေးနည်းနည်းပြန်ရတဲ့အခါဒီ album လို့အများဆုံးထွက်နိုင်အောင်ကြိုးစားနေပါတယ်ဟောပြောနိုင်ပြ MTV ထွက်မယ်ပေါ့နော်ပြီးသွားရင်ဒုတိယတစ်ခုတော့ album ဒုတိယတစ်ခုတော့ album ကတော့ဟိုပထမ album လိုပဲဟို Iron Cross နဲ့ပဲကြီးတာဆိုတော့အားလုံးတော့ပြီးပြီဒါပေမဲ့ဟိုအဆိုပိုင်းကလည်းတစ်ခွက်လောက်ပြီးပြီ channel ကို overlapping ဖြစ်ဖို့တော့တစ်ခွက်လောက်ခြံနေတယ်ဆိုတော့နှစ်ဆန်းပိုင်းလောက်ထွက်မယ်လို့ကိုပြောလင်းထားပါတယ်ပြီးတော့ထောက်ထက်တဲ့ကုန်းနဲ့တယောက်တစ်ချမ်းလောက်တာအဲ့ဒါကတော့အဓိကတော့ M United Entertainment ဆိုရဲဟိုအဖွဲ့အစည်းနဲ့ကိုရိုးနဲ့ပြော Hybrid Music Band နဲ့ပေါ့နော်သုံးဖွဲ့ပေါင်းပြီးတော့လုပ်ကြတယ်ဖန်တီးကြတယ်ဖန်တီးကြတယ်နေမှာပထမအဆုံးအနေနဲ့ထောက်ထက်တဲ့ကုန်းနဲ့တယောက်တစ်ချမ်းစီပေါ့နော်ဒါ idea လေးရတယ်လူငယ်တွေမှာလည်းကိုရိုးတယောက်ကဒါသူစင်းနေစုံနေကြရဲဆိုတော့လေပြီးတော့ style လည်းမတူဘူးဆိုတော့ဒီ album လေးလည်းဖတ်လာမယ်ကိုရိုးအများကြီးဟိုရိတ်ခုံပါတယ်ဒီအတွက်တော့လေဘာလို့လဲဆိုတော့မတူညီတဲ့ပေါင်းစပ်မှုလေးတွေပါတော့လေရိတ်ခုံတဲ့ပြိဿတွေကြိုက်ပါအောင်လားဆိုတော့လို့ဆွေးစိတ်လေးနဲ့ရိတ်ခုံပါတယ်ဒါလေးထွက်လာဖို့ရှိပါတယ်အဲ group album လေးတွေကတော့ရှိုးထွက်ဖို့တော့လုပ်ထားရရှိရဲဦးကြသေးဦး master selection ဆိုပြီးတော့ကိုရိုးထွက်ထားတယ်တရက်တစ်ရက်ပဲရှိသေးတယ်ပြီးတော့ဟိုတစ်ချိန်တော့တက်ကတူဆိုတဲ့ album လေးထွက်ထားတယ်အဲ့လိုမျိုးပဲအခုချောင်း album လေးတစ်ခုထပ်ထွက်ဖို့ရှိပါတော့နော်ဒါတွေကတော့ကိုလှရှားနေတဲ့လူညာလို့ကြောက်ရတယ်ပါမနေ့တော့ကိုကိုရိုင်လေးရင်ခုံပါချင်းတွေအေးတယ်လွမ်းနိုင်များတယ်ဆိုတော့လေဟိုမြဲတဲ့လူတိုင်းကတော့အေးတာကြိုက်မှာမဟုတ်ဘူးနောက်တခုအဓိကရင်ဆိုင်ရတာပြဿနာအပွဲပေါ့နော်ဟိုလူတွေကတချင်းကပရိသတ်ကတော့နားထောင်ကြတယ်တကယ်က live နေနဲ့ပွဲရောက်တဲ့အခါကျတော့ကိုကပရိသတ်ကိုဟိုအေးတာကြီးနဲ့ဆိုပြတော့မဖြစ်တော့ခုတချင်းတွေကိုဘယ်လိုများပရိသတ်ချက်အောင်ဆိုလို့ရမလဲဆိုတဲ့အနည်းမျိုးတွေနဲ့လေကိုဒီနှစ်နှစ်အတွင်းကြော်ဖြတ်ခဲ့ရတစ်နှစ်ကြော်တင်ကြော်ဖြတ်ခဲ့ရရှိပါတယ်ဆိုတော့ဒါပဲလေကိုရဲ့ visa အရကဟိုချင်းလွမ်းတာဆိုတော့သူကအပူရရတယ်ပေါ့နော်ရတော့ဆက်လုပ်ဖြစ်တဲ့တချင်းတွေကလည်းလွမ်းတာတွေပဲဖြစ်နေဆိုတော့ဒါလည်းပရိသတ်အခုထိပေါ့နော်မယိုးသေးပဲနဲ့လက်ခံပေးနေရပဲကျေးဇူးတင်ပါတယ်ဒါပဲလေဟိုကိုကိုရိုင်းကလည်းအန်တီဘောမှာကြောက်တယ်ပရိသတ်တွေကလည်းယူသွားမှာဟိုကြောက်တယ်အဲ့တော့ကြောင့်တတ်နိုင်ဆုံးတော့ပေါ့နော်ကိုရဲ့ color တွေကနေပြီးတော့ပရိသတ်လည်းအပီးနိုင်မဲ့ခုံခုံလေးဖြစ်အောင်ဘယ်လိုလုပ်မလဲဆိုတော့အခုဒုတိယတစ်ခုတော့အပေါ်မှာကိုစူးစမ်းနေပါတယ်အခုနကကျွန်မလေးမျိုးဆိုတော့ပရိသတ်တွေအပီးနေစင်းဖြစ်တဲ့ဒီတချင်းလေးတွေပေါ်မှာလည်းအများကြီးပဲကျေးဇူးတင်ပါတယ်အကူကကျောင်းကတော့ဆရာဝန်နဲ့ပြီးတယ်ဒါပေမဲ့အခုလုပ်နေတဲ့အလုပ်ကလူပညာအလုပ်ဒါ profession เนาะအဲ့လိုမျိုးဆိုတော့ဟိုဘယ်လိုပြောလဲဒါကိုဘယ်လိုရွေးချယ်ခဲ့ရလဲဆိုတော့ကိုယ်ကိုယ်တိုင်လည်းပြန်စစ်စားကြည့်ရရတုံလို့ပါတယ်ချက်ချပါတယ်နောက်ဆက်ကကျတော့ဟိုဆရာဝန် life ကကျတော့ကိုတို့တွေကဟိုပညာပေါ့နော်ဒါဟိုညာနာခွန်အားပေါ့နော်ညာနာအလုပ်ပေါ့ညာနာနဲ့ရတဲ့အလုပ်ကကျတော့အခုကဝန်ဆောင်ဖြည့်ထားတယ်ဆိုလို့ရှိရင်အဖက်တစ်ခုကတော့ဒါအုံတော်ထက်ကဒီပညာကိုတော့ဟိုဘယ်သူမှခိုးယူရလို့မရဘူးကိုကတော့အလိုယုံကြည်ရအခုလည်းအခုထင်ကြည့်လိုက်ဒါလိလာနေစေပဲတချို့အရာတွေကိုမသိတဲ့အရာတွေပြီးတော့ကိုကိုတိုင်ကလည်းဘေးနားကပုံမှန်ချေဆောက်ရှောက်မှုကုသမှုတွေပြုပေးနေစေကိုကိုတိုင်ပါမှာပေါ့နော်လုပ်ပေးနေစေဆိုတော့နားသက်သက်တကယ်လားပြီးတော့အမှုညာကကျတော့ကျွန်တော်လည်းမင်းပြောလို့အတက်အကျလည်းများတယ်နောက်ချက်ကအဆင်ပြေပါမလားမပြေဘူးလားကိုညှော်လင်းလို့မရဘူးဆိုတော့ဒါပေမဲ့အခုကလေငယ်ငယ်လေးကလေးအခုရွေးချက်ကလေဒီမှတ်ချက်ကိုဆိုအနည်းဆုံးလေးနေမှာပဲထားတယ်ဥပမာပေါ့နော်ဒီ၈တန်းလုံး၈တန်း၉တန်းလုံးကလည်းငါ၈တန်း၉တန်းအောင်ပဲ၁၀တန်းပြီးရင်ဆရာတို့လုပ်မယ်ပါတယ်ဒီမတွေ့ဘူးအဲဆယ်တန်းပြီးတော့လေဆယ်တန်းမှာကိုနူးမျိုးများရအောင်အဖေများရအောင်အဲမှာစေးချောင်းပြီးပါတယ်ပြီးတော့စေးချောင်းတက်တော့လေစေးချောင်းမှာ6နှစ်တက်ကတာ6နှစ်မှာမှမတချို့ဆိုလို့ရှိရင်နှစ်တစ်ဝက်လောက်နဲ့ထွက်သွားရတဲ့လူတွေအဲဒီစေးချောင်းနဲ့ဘာမှမဆိုင်တော့လူတွေလည်းအများကြီးပြတ်သွားတယ်ဒါပေမဲ့ဟိုဘွဲအနေနဲ့မရခဲ့ကြတာလည်းရှိရပေါ့နော်အဲ့လိုတော့အဖြစ်မခံကြတဲ့အခါကိုတော့တနည်းတနည်းပမာအောင်ကိုယ်ရည်မဲ့ချက်ကိုအနည်းဆုံးမှပဲထားတယ်ဒီဘက်ကတော့တနောက်30မယ်လိုဒီဘောပြိုင်နေတယ်မယ်လိုဒီဘောကြတော့လေအဲ့လို level တစ်ခုတစ်ခုတစ်နှစ်လုံးဆိုတော့အဲ့မှာလည်းလို့ပဲ level 1အောင်မှ level 2အောင်မှဒီလိုပဲတွေ့ရစပြိုင်ကြတဲ့ငါ final ဆုရမယ်လို့မတွေးထားဘူးဒီရွေချက်တွေရဲ့အခြေခံလို့ပဲထင်ပါတယ်ဟိုတန်းပညာတော့ကလည်းတန်းပညာအထက်ပေါ့နော်ငါဒီကာလမှာငါအကောင်းဆုံးလုပ်မယ်ဆိုစိတ်နဲ့ပဲကိုယ်ဆယ်ထဲမှာကိုယ်မှုဖက်ခဲ့တယ်။စေးချောင်းပြီးတော့လည်းငါဘွဲတစ်ခုရရမယ်ဆိုစိတ်နဲ့ပဲကိုယ်ကြော်ဖက်ခဲ့တယ်။ဒီဟာကိုထပ်ပြီးစက်မွေးချောင်းအနေနဲ့ငါဘာလို့လုပ်မယ်လို့အချီးမတွေ့ထားဘူး။ဘယ်လိုတော့ပြောင်းပြီးအခုဆိုတော့လုပ်နေတဲ့ကာလမှာလည်းငါဆိုတော့လုပ်ဖို့အောင်မြင်တဲ့ဆိုတော့ကြောင့် breather chicken နဲ့ဆိုတော့ကြောင့်ပြောင်းလို့မဒီရွေးချက်အခုဒီကာလမှာအဲ့စိတ်လေးပဲရှင်းတန်နေရပေါ့နော်။ဆိုတော့အဲ့ဒီစိတ်ကြောင့်ပဲအခုကိုယ်သွားကျင်တဲ့လာရလေးကအနည်းဆုံးယူမဲ့ချက်လေးကိုပဲကိုယ်သွားမိနေတယ်။တစ်သလုံးအတွက်ကိုပြေးထားမှပြောတော့မဟုတ်ခဲ့ဘူး။ဟိုနောက်ချက်ကစမ်းရှိတဲ့အချိန် breather chicken အပြင်မှုရှိတဲ့အချိန်ပဲလူပညာဆိုတာလုပ်ခွင့်ရတာပါ။ကိုရဲဆောင်းမှာကြတော့ဘဝတစ်လျှောက်လုံးမှာဆောင်းတို့ကိုပေးဆက်လိုက်ရတော့မယ်။အဲပလန်ကလည်းရှိပြီးသားမစ္စာဖက်ကမယ်မင်းကြောက်တက်ကမယ်မင်းလူနာကူကမယ်မင်းချူစားကမယ်အဲနေရာတနေရာရောက်ကြတော့ပြီဆိုတော့အဲ့တော့နှစ်ခုကတော့ဆန့်ကျင်ဘက်ကလာရဖြစ်နေလူကြောက်မှာအဲဒီ profession လုံးလို့မရနိုင်ဆိုတော့ကိုနားလည်တယ်။အဲဒါကြောင့်အခုအချိန်မှာတော့လုံးအသင့်ဆုံးလုံးခွင့်ပေးတော့အဲလုံးလို့ရဆုံးအခုအနီးကပ်ဆုံးရည်ချက်ပေါ့နော်ရည်မှန်းချက်လေးရတာအောင်မြင်တဲ့လူများရှင်ပရိသတ်အပြည့်တမရဖြစ်ချင်တဲ့အဲ့စိတ်လေးများနေလို့ဒါလူများအလုပ်လုပ်ဖြစ်တာပါ။ဆိုတော့ဟိုပရိသတ်တွေပေါ်မှာလည်းအကောင်းဆုံးတာဝန်ချတဲ့လူကြောက်ဖြစ်ကိုပြန်လှည့်ကြည့်တဲ့အချိန်မှာကြံခဲ့ခြင်းတယ်ပေါ့နော်။အခုဒီကိုပြန်ခဲ့တဲ့တက်တန်းမှာကိုကြံခဲ့တဲ့အကြောင်းသားဘဝပြီးလို့ရှိရင်စေးကြောင်းသားဘဝအခုမယ်လိုဒီဘဝပြန်ဝင်ဘဝအခုဆိုတော့ဖြစ်ရည်တည်နေဘဝတွေမှာအခုတော့နားရစရာရှိသေးပါဘူးနော်။ပြောပြောကြည့်လေစင်းနဲ့ဝေးကွာသွားတဲ့အချိန်မှာလေချွာခကြရင်သွေးမြေလန့်လာမျိုးပါအဲ့လိုနဲ့ပြန်ဖြစ်နေတာတကယ် accident နေပါတယ်အခုမမတ်ရရဆိုလို့ရှိရင်တော့အဲ့လိုမျိုးခဏခဏကြုံမှုတဲ့
ဟိုကိုရွှေထုထုနေတော့ဗောတခေါက်ကြုံမှုတွေကိုရောမြင်းကျန်မှာဆင်းသွားဆိုရဲသူတို့ဘာအရင်အောင်ရွှေထုအစာရင်ယောဂါရှိရဲဗောနော်ပြီးတော့အပူဆက်နေလဲမတည့်ဘူးဒါပေမဲ့သူအပူဆက်လဲအရင်ကြိုက်တယ်ဆိုတော့အဲ့ဒီမှာသူအဲ့လိုမျိုးအစားအသောက်လေးဖားပြီးတော့မှအစာရင်အကြီးကျယ်အောင်ပြီးစုပန်ဒီမှာကျွေးကလုံးတန်ကလုံးမြေကြီးပေါက်ပေါက်ကြာပြီးတော့သူတို့ဖြစ်တာမျိုးကိုရောထိတ်ခေါက်ဗောနော်အဲ့လိုမျိုးစိတ်ကူပေးမှုတွေအဲ့အမှတ်တရတစ်ခုရှိရဲအခုတောင်တော့ဟိုပွဲရှင်တမီးကလည်းဆရာဝန်ပဲအဲ့ကိုရောတယောက်ပေါင်းပြီးခုခဲ့တယ်ဗောနော်ရာသီရှိရဲပြီးတော့ကိုရောကြာပြီးဆိုတော့ဆက်လောက်ခါသားမှာလုံငယ်နှစ်နှစ်လောက်ကဗောနော်ဟိုမှာမြောက်ရီမှာဆင်းသွားဆိုရင်အပြန်မှာသူတို့ကားအောင်မောင်းတဲ့ပုဂ္ဂိုလ်ကအပေါ်ကကားကားခံမှုကဟိုဟိုဘာလဲဟိုဟိုစပိန်ကိုချရင်တန်ပြားရှာပြီးလက်ရှာသွားပြီးတွေးထွက်တာအကြီးကျယ်ထွက်တာအဲ့ဒါကိုသူက position မှားတာပေါ့နော်လက်က dependent ကအစုံဖျားမှာရှာတာကိုသူကလက်ကြီးကိုညှစ်ပြီးတော့အဲ့လိုကိုင်တော့တွေးတွေကပန်းထွက်ပြီးတော့အဲ့ကားခံမှုကနေအောက်မှာဟာတွေးတွေရွှဲနေသွားပဲအဲ့တော့တွေးမမြင်ချင်းကိုရမ်းလန့်သွားတယ်ဒါပေမဲ့လေဟိုငါကဒီမှာဆရာဝန်ပေါ့တော့လုပ်ပြရတော့မယ်ဆိုတာတိတော့သူ့ရဲ့မှားနေတဲ့အနေထားမှာလက်ကိုထောင်ထားဖို့လိုတယ်သွေးထွက်နေတဲ့နေရာကိုတခြားဖိထားဖို့လိုတယ်သွေးလေးပို့အတွက်ဆိုလို့ရှိရင်ပြီးတော့ခုကပါလာတဲ့ face ပေါ့နော်ဒီ pose စီတဲ့အရာတွေပြီးတော့ဒူးစေးတွေလိမ့်စေးတွေပတ်တီးတွေဒါမျိုးလေးနဲ့ကိုထိတ်ကောက်လုပ်ပြီးတက်တာသွားတဲ့ညာဆိုရှိပါတယ်ဒီဂီတမောင်တို့ကအချင်းချင်းထဲမှာလည်းဒီငွေတွေပေါ့ view weight ထဲတို့ပါတော့စင်မောပြုတ်ကြရပါတယ်ခုပေးတာရှိပါတယ်